အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေးသင်္ကန်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကန်း channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစံစာနေဖို့ရဲ့ခொနည်းသားမျိုးများတဲ့တစ်ပတ်စာတဲတော်ပေတဲ့ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဖေဖော်ဝါရီလ28ရက်လကုံနေ့ဒီဟောပြောတင်ခொနည်းသားမျိုးများအတွက်ဟောပြောထားတဲ့ video file ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီပါကျွန်တော်တို့ရဲ့မေးသင်္ကန်း channel လေးကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါဆိုလေးစားစွာပန်ကြလိုက်ပါလေခင်ဗျာအားလုံးသောသမင်ရှင်ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းလိုက်ပါလေခင်ဗျာအခုဆက်လက်ပြီးတော့ဆရာကြီးစန်းစာလီကိုရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်ပြီးသွားကြပါအောင်ခင်ဗျာအခုတစ်ခါနားဆင်ရမှာကတော့တင်းငွေနေသားသမီးများတို့ဆရာကြီးစန်းစာလီကိုရဲ့တပတ်စာဟောစဉ်ကြီးပဲဖြစ်ပါလေခင်ဗျာတင်းငွေနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဖေဖော်ဝါရီလ22ရက်နေ့ကနေ28ရက်နေ့အတောအတွင်းမှာစာရွက်စာတမ်းငွေကြေးလက်မှတ်ထိုးတာတောင်းယူတာအာမခံတာမလုပ်ပါနဲ့သူတစ်ပါးပြဿနာကိုထန်ချရောက်တတ်တယ်ရန်တိုက်ခဏနေရှင်ပြီးကြုံတွေ့ရတတ်တဲ့သဘာဝတွေလည်းရှိနိုင်တယ်အထင်မှားတာတွေကိုဖြေရှင်းရမယ်စေတနာဝေဒနာဖြစ်တတ်တယ်တပားသူကိစ္စကြားဝင်ဆောင်ရွက်ကူညီပေးရင်တပားသူကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးခြင်းကိုကြုံတတ်တယ်။22ရက်နေ့မှာရံများမယ်အတိုက်ခံများမယ်။23ရက်နေ့မှာအရာရာအဆင်ပြေမယ်ဒါပေမဲ့မတော်တဆထိခဲ့မှုကတော့သတိရှိရမယ်။အရှိတောင်ရက်ကိုတည်သွားစဉ်အနည်းရှိတတ်တယ်။ညနေ3နာရီနဲ့4နာရီခွဲကြာမှာသတိရှိရမှာပေါ့။24ရက်နေ့မှာအရာရာဆင်ပြေတဲ့ကံနဲ့တွတ်တက်တဲ့ကံနဲ့ပေါ်မယ်25ရက်နေ့ကတော့ငွေကြေးကံကောင်းခြင်းစီးပွားကောင်းခြင်းနဲ့ကြုံမယ်26ရက်နေ့မှာမှန်းနာတဲ့လက်တွေ့ကွာမယ်စိတ်ပင်ပန်းမယ်လူပင်ပန်းမယ်29ရက်နေ့မှာလက်လာပါငွေကြေးကိစ္စစီးပွားရေးရာဖျားဖျားကောင်းသောအကျိုးဆက်နဲ့တွတ်တက်မှုတွေရှိမယ်28ရက်နေ့မှာအလိုရာရှိရာစန္ဒတွေအကုန်လုံးပြည့်စုံသွားမယ်မတော်တဆအနေကိုတော့ဂရုစိုက်ရမှာပဲအဲ့ဒီမှာအရှိမယောက်ရက်ကိုသွားစဉ်အနေဖြစ်တတ်တယ်မနဲ့၄နိုင်ခွဲနဲ့၆နိုင်တွင်ညနေ၄နိုင်ခွဲနဲ့၆နိုင်တွင်မှာသွားလာနေထိုင်ဂရုစိုက်ကြရမှာပါဇာတပတိနေဗုဒ္ဓနေတနင်္လာနေမွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေအင်္ဂါနေမွေးသူများကြောင့်စိတ်နှောင့်ရှက်လေးတွေဖြစ်တတ်ပါတယ်၃၅ကိုကနန်းနေကျိုးပေးပါတယ်အစင်းရောင်ပြရောင်မိခိုးရောင်တို့ကိုသုံးပြီးတော့လူရှိရာကိစ္စများဆောင်ရွက်ပါထူးခြားချက်ကတော့ February 23 24 29ရက်နေ့တွေမှာခေါင်းစည်းခေါင်းလျှော်ပြုရင်ဥစ္စာဒနာတိုးပွားခြင်းယရနာဥစ္စာပေါ်ကြွယ်ဝခြင်းတွေရှိမယ်ဆိုတဲ့အယူဆရှိပါတယ်မိမိရဲ့ကောင်းကျိုးပေးရာရဖြစ်တဲ့အနောက်ရောက်ကိုမျက်နှာမူပြီးတော့ခေါင်းစည်းချောပြီးတော့မြောက်ရမျက်နှာမူပြီးတော့အင်းဒီဝိစာလေးတွေဝစ်ဆင်ပြီးတော့ခေါင်းစေးခြင်းမင်္ဂလာကိုဆောင်ရွက်လိုက်ပါထူးခြားစွာကောင်းခြင်းနဲ့အကျိုးပေးခြင်းများရရှိခံစားရပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတစ်ခါနားဆင်ရမှာကတော့တနင်္လာသားသမီးများတို့ဆရာကြီးစန်းစာနီကိုရဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်February 22ရက်နေ့ကနေ28ရက်နေ့အတောအတွင်းမှာမိကောင်းဆွေကောင်းထောက်ကူရမယ်မေတ္တာရေကံကောင်းမယ်အလိုပြည့်စုံမယ်ဘဝတိုးတက်မယ်အတိုက်ခံကြားကတလန်းပေါ်ပေါက်မယ်ချက်ချင်းဆုံးဖြတ်ပြီးရှေတိုးလှုပ်ခြင်းတို့ရဲ့ကောင်းသောကျိုးဆက်တဲ့ဘဝတိုးတက်မှုတွေကိုကြုံမယ်ကိုယ်ပိုင်တွေးခွန်တဲ့ရည်တည်ပြီးလောက်ကံမှုတွေရဲ့နှစ်သာရကိုရရှိမယ်စူပေါင်းတွဲဖက်လုပ်ငန်းတွေကျိုးပေးမယ်ပြည်ရည်သူတွေအတွက်928ထောင်ကမေတ္တာလုံးစုံကောင်းခြင်းကံတွေကြုံသလိုလုံလန်းဝင်သားသူတွေလည်းကောင်းသောတိုးတက်မှုနဲ့အောင်မြင်မှုတွေကိုချုံတွေ့ရမယ်အခါကောင်းကိုဖြတ်သန်းရပါတယ်။22ရက်နေ့ကတော့စိတ်ချမ်းမြေ့ခြင်းအစဉ်ပြေခြင်းနဲ့ကောင်းခြင်းကံတွေရှိနေတယ်။23ရက်နေ့မှာပစ္စည်းပျောက်တတ်တယ်၊ရံများတတ်တယ်။အဲ့ဒီနေ့မှာအရှိတောင်ရက်ကုန်တည်သွားစဉ်အနည်းရှိတတ်တယ်။ညနေ3နာရီနဲ့4နာရီခွဲကြာမှာပြဿနာပဋိဖက်ခါလေးတွေရှိတာကိုကြည့်ဆိုင်ရမယ်။24ရက်နေ့မှာတော့ငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းလူပြည့်စုံခြင်းတွေရှိတယ်။25ရက်နေ့မှာတော့ခတိပြည့်တဲ့သူတွေနဲ့တွေ့တတ်တဲ့စီစဉ်သားလေးတွေနှောင့်နှေးပြီးမှအဆင်ပြေမယ်။25ရက်နေ့မှာထူးခြားသောကောင်းခြင်းကံနဲ့ပြောင်းလဲတွေရှိပြီး
ရှိမှန်းချက်ရည်ရွယ်ချက်တွေအစဉ်ပြေမှုနဲ့တိုးတက်မှုတွေရှိမယ်။28ရက်နေ့ကတော့ကောင်းသောကံနဲ့တလန်းပေါ်ခြင်းငွေချေးစီးပွားလက်လာပါတိုးတက်ခြင်းတွေကြောင့်မယ်။26ရက်နေ့မှာရန်တိုက်ခံတဲ့ရှင်ပြီးလို့ရမယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။27ရက်နေ့မှာအသွမ်းလာနေထိုင်ကြည့်ဆက်ရမယ်။အရှင်းမြောက်ရောက်ကိုတည်သွားစဉ်အနည်းရှိတဲ့တဲ့မနဲ့၄နိုင်နဲ့ 6နိုင်ကြညနေ4နိုင်နဲ့6နိုင်ကြဒီမှာအသွားလာကြည့်ဆက်အမယ်နေထားရှိတယ်။တနင်္လာနေ့တောက်ကြနေကနေ့မွေးသူတွေနဲ့ပတ်သက်ပြီးကောင်းကျိုးပေးလိမ့်မယ်။စနေကြတာပြင်းနေ့မွေးသူတွေစိတ်နောက်ဆက်တွေပေးတတ်ပါတယ်။၃-၆-၉ကနေ့နေကျိုးပေးတယ်။အပြာရောင်ပန်းရောင်နေရောင်ချက်သွေးရောင်တို့ကိုတောင်းပြီးတော့အလိုရှိရာကိစ္စတွေလုပ်ခဲ့ရင်ထူးထူးခြားခြားကောင်းခြင်းကံတဲ့အကျိုးပေးခြင်းတွေကိုရရှိမယ်။ February 24, 25, 26, 27, 28, 29, 30, 31, 32, 33, 34, 35, 36, 37, 38, 39, 40, 41, 42, 43, 44, 45, 46, 47, 48, 49, 50, 51, 52, 53, 54, 55, 56, 57, 58, 59, 60, 61, 62, 63, 64, 65, 66, 67, 68, 69, 70, 71, 72, 73, 74, 75, 76, 77, 78, 79, 80, 81, 82, 83, 84, 85, 86, 87, 88, 89, 90, 91, 92, 93, 94, 95, 96, 97, 98, 99, 100, 101, 102, 103, 104, 105, 106, 107, 108, 109, 110, 111, 112, 113, 114, 115, 116, 117, 118, 119, 120, 121, 122, 123, 124, 125, 126, 127, 128, 129, 130, 131, 132, 133, 134, 135, 136, 137, 138, 139, 140, 141, 142, 143, 144, 145, 146, 147, 148, 149,
င်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023 February 22ရက်နေ့ကနေ28ရက်နေ့တော်တွင်မှာစီးပွားတိုးတက်မယ်ကြီးမားချက်အောင်မြင်မယ်ဘဝတိုးတက်မယ်အတိုက်ခံခက်ခဲအလုံးကိုကြော်ပြီးတော့အလိုရှိရာပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုစနစ်တကျဖန်တီးရရှိအောင်မြင်နိုင်တဲ့နေထိုင်ကောင်းကိုကြုံမယ်ပညာတတ်တဲ့ဘဝတိုးတက်မှုကိုရရှိမယ်ပညာသင်တန်းကြုံမယ်ရှင်ပြိုင်မှုအောင်မြင်မယ်အလိုဆန္ဒပြည့်စုံခြင်းနဲ့ဘဝမြင့်မားခြင်းအစစ်တစ်ခုကိုကူးပြောင်းခြင်းကိုကြုံတွေ့လိမ့်မယ်22ရက်နေ့မှာအလိုပြည့်ခြင်းဘဝတိုးတက်ခြင်းခက်ခဲတို့ကိုပြည့်လည်နိုင်ခြင်းနဲ့တိုးတက်ခြင်းနှစ်သာရရမယ်23ရက်နေ့ကရံများမယ်တိုက်ခတ်များမယ်အရှိတောင်ရက်ကိုသွားစေအရင်ရှိတတ်တယ်ညနေ3နိုင်နဲ့4နိုင်ခွဲအတွင်းမှာပြဿနာတွေတစ်မျိုးပြီးတစ်မျိုးဖြစ်ရှင်းရနိုင်မယ်။24ရက်နေ့မှာတော့ရာရာဆင်ပြေခြင်းကံကောင်းခြင်းနဲ့ရှင်မန်းချက်တို့ကိုလက်တွေ့ကောင်းထည့်ဖို့တိုးတက်မှုကိုရရှိမယ်။25ရက်နေ့မှာခရီးကံကောင်းမယ်ပြောင်းလဲရှိမယ်။ရက်ဝေးရကောင်းသောတည်င်းစကားကြုံတွေ့ရနိုင်မယ်။26ရက်နေ့မှာငွေကြေးလက်လာပါတဲ့ဥစ္စာဒနာဖွံ့ဖြိုးတိုးတက်မှုကိုကြုံမယ်။29ရက်နေ့မှာရန်အားလုံးအတိုက်ခံအားလုံးကိုဖြည့်ရှင်းပြီးတော့လိုရာအောင်မြင်နိုင်တဲ့ကံဖွဲ့မယ်။28ရက်နေ့မှာရံများမယ်အတိုက်ခံကြတိုးတက်မှုရှိပေမဲ့မတော်တဆနေဖြစ်တတ်တယ်အရှင်းမြောင်းရက်ကိုတည်သွားစေနေရှိတတ်တယ်မနေ့4နိုင်ခွဲနဲ့6နိုင်ကြာညနေ4နိုင်ခွဲနဲ့6နိုင်ကြာမှာအသွာလာဂိယုဆက်ရမှာဖြစ်တယ်စီဝါကံလုပ်ငန်းကံတွေမှာတိုးတက်မှုနဲ့အောင်မြင်မှုတွေကိုရဖို့အတွက်ဇာတပတိနေသောက်ကြံနေအင်္ဂါနေ့မွေးသူတွေကိုယ့်ကိုကြီးကျယ်ထောက်ကူပြုလိုက်မယ်တနင်္လာနေ့စနေနေ့မွေးသူတွေကိုယ်ကိုဒုက္ခပေးတတ်တယ်လေးခွန်ကိုးကနန်းနေအကျိုးပေးတယ်အညိုရောင်ပြာရောင်မိခိုရောင်တို့ကိုသုံးပြီးတော့လူရှိရာကိစ္စတွေဆောင်ရွက်နိုင်တယ် February 23 24 29ရက်နေ့တွေမှာကောင်းစင်းမင်္ဂလာရက်ကောင်းနေဖြစ်တယ်အဲ့ဒီနေ့မှာကောင်းစင်းကောင်းလျှော်ပြုရင်ကျက်စီတိုးခြင်းလက်ပွင့်ခြင်းကံပွင့်ခြင်းတွေရှိမယ်အရှိရကုမျက်နာမူပြီးကောင်းစီကောင်းလျှော်ပြုပြီးတော့မြောက်ရကုမျက်နာမူပြီးအင်းကြီးဝတ်စာဝေ၍အလိုရှိရာဆန္ဒပြုပါထူးခြားတဲ့ကံကောင်းခြင်းတွေရလာပါနိုင်မယ်ကျေးဇူးတင်ပါတယ်အခုတစ်ခါနာစင်ရမှာကတော့ဗုဒ္ဓသာသမီများတို့ဆရာကြီးစံစာနီဘိုးရဲ့ဟောဇန်ကြီးဖြစ်ပါတယ်ခင်ဗျာဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်February 22ရက်နေ့ကနေ28ရက်နေ့အတွင်းမှာအရာရာသတိနဲ့ရှင်ပြီးလောရမယ်သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးတတ်တယ်လူယုံထားလို့မရဘူးစက်ပစ္စည်းတွေလျှက်စက်ပစ္စည်းတွေအပြည့်ရွေးများမယ်ကိုယ်ကင်တွယ်တဲ့ပစ္စည်းလေးတွေပျက်စီးတတ်တာကိုလည်းသိသတိထားရတဲ့ကာလဖြစ်တယ်ခတိပြတ်တဲ့သူတွေနဲ့လည်းတွေ့မယ်ငွေကြေးရတော့ပုံမှန်နဲ့ပိုးပြီးဝယ်မယ်ဒါပေမဲ့စိတ်ရှုပ်ဆရာတွေလည်းခါတိုင်းနဲ့ပုံပြီးရှိတဲ့အတွက်ကောင်းခြင်းဆိုခြင်းရောထွေးနေတဲ့ကာလတစ်ခုလို့သတ်မှတ်ရမယ်22ရက်နေ့ကိုတော့စိတ်ပင်ပန်းလူပင်ပန်းဖြစ်တဲ့နေ့
23 ရက်နေ့မှာတိုက်ခန့်ကြတိုးတက်မှုလေးတွေရှိနိုင်တယ်အရှိတောင်ရကုန်တည်သွားစေအနည်းဖြစ်တာတော့ကြိုးစားရမယ်ညနေ3နာရီနဲ့4နာရီခွဲကြမှာအညာဆိုးလေးတွေရှိတတ်တယ်24ရက်နေ့ကရှားပိုင်ခွေးနေလက်ဝဲပြန်ရခြင်းဘဝတိုးတက်ခြင်းကံမြတ်မှခြင်းတွေရှိမယ်25ရက်နေ့အရာရာအဆင်ပြေချောမွေခြင်းနဲ့လိုရာပြည့်စုံခြင်းတွေတွေ့ထူးခြားတဲ့ပုဂ္ဂိုလ်တွေနဲ့လည်းတွေ့တတ်တယ်အိမ်မဲမဲရင်တွေ့ရင်ထင်ရင်မှတ်တတ်တယ်26ရက်နေ့ကရှင်ပြန်မှုမှသမျှအောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံမယ်28ရက်နေ့မှာငွေကြေးလက်လာပါဥစ္စာဒဏ္ဍာဖွံ့ဖြိုးတိုးတက်မှုရဲ့နှစ်သာရကိုကြုံမယ်အထင်လွဲခံရခြင်းကိုလည်းဖြေရှင်းရနိုင်မယ်28ရက်နေ့မှာအသွားလာနေတဲ့ဂယုဆက်ရမယ်မတော်တဆအနေနဲ့ဂယုဆက်ရမယ်အရှင်းမြောက်ရကိုဦးတည်သွားစဉ်အနည်းရှိတတ်တယ်မနေ့4နိုင်ခွဲနဲ့6နိုင်ကြာအသွားလာတတိထားရမယ်တနေ့တာအတွင်းမှာတော့စိတ်ချမ်းမြေ့မှုတွေတည်တစားစားဖွေးပြိုးတိုးတက်သွားလိမ့်မယ်။ဇာတာပတိနေသောကြနေစနေနေ့မွေးသူတွေကောင်းကျိုးပေးတယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိန်အောင်ရှဲဖြစ်တတ်တယ်။နှစ်လေးကိုးကနက်နေကျိုးပေးတယ်။အနီအောင်ချက်သွင်းအောင်ပန်းအောင်တို့ကိုတောင်းပြီးတော့အလုံးရှိရာကိစ္စလေးတွေဆောင်ရွက်အဆင်ပြေနိုင်တယ်။ဒီကာလအတွင်း February 23 24 29ရက်နေ့တွေဟာကောင်းစေမင်္ဂလာရက်ကောင်းရက်မြတ်များဖြစ်ပါတယ်။တောင်ရက်ကိုမျက်နှာမူကောင်းစေကောင်းလျှော်ပြုပြီးတော့မြောက်ရက်ကိုမျက်နှာမူအင်ကြီးဝဆာဝက်ခါအလိုရှိရာဆန္ဒပြုပါကောင်းသောအကျိုးဆက်နဲ့တိုးတက်မှုတို့ကိုရရှိပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါဆလန္ဒဆရာမကတော့ခြားသာပရိသတ်မိများအတွက်ဆရာကြီးဆန်းစာနီကိုရဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာခြားသာပတိနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်February 22ရက်နေ့နဲ့28ရက်နေ့အတောအတွင်းမှာကောင်းသောအပြောင်းလဲနဲ့တိုးတက်မှုတွေရှိမယ်လူမျိုးကွဲအကျိုးပေးမယ်ပြည်နယ်လမ်းကြောင်းကုန်ပြန်ဖွင့်မယ်အယံဝေးကိစ္စခီးကိစ္စနိုင်ငံရာချားနဲ့ဆက်ဆက်တဲ့ကိစ္စတွေမှာကိုယ်ဆောင်ရွက်သမျှတိုးတက်ခြင်းနဲ့အဆင်ပြေခြင်းကံကောင်းခြင်းလေးတွေရှိလာမယ်အမေဖွားတို့ကျမ်းမိတ်နိုင်ငံခြူကြမယ်အနေရောမရှိပါဘူးခြံကားခန့်လဲလဲပြောင်းတဲ့ကိစ္စတွေမှာပါဝင်ပတ်သက်ရတတ်တယ်နေရာပြောင်းပြီးလုပ်တဲ့ကိစ္စအဆင်ပြေမယ်ခီးတို့သွားသည်ဖြစ်စေခီးရှည်သွားသည်ဖြစ်စေခီးသွားခြင်းရဲ့နောက်ွယ်ဟာကောင်းသောအကျိုးလေးတွေကိုဒီကလအတွင်းမြေကြီးလက်ခတ်မလွဲကြုံဖို့ကြောင်းရရှိ22ရက်နေ့ကတော့အလုံးစုံကောင်းခြင်းနဲ့အစဉ်ပြေခြင်းနဲ့အပြောင်းလဲတွေရှိမယ်23ရက်နေ့မှာငွေဝင်ခြင်းလဲကြုံမယ်မတော်တဆအနေကိုလည်းကြိုးဆက်ရမယ်အရှိတောင်ရက်ကိုသွားစဉ်အနေဖြစ်တတ်တော့သတိထားရမယ်ညနေ3နာရီနဲ့4နာရီခွဲကြာအသွားလာနေတဲ့ကြိုးဆက်ရမှာပေါ့24ရက်နေ့ကတော့ရံများခြင်းအပြိုင်များခြင်းစိတ်ပင်ပန်းလူပင်ပန်းဖြစ်ခြင်းနဲ့ကြုံမယ်25ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်စိတ်တွေကိုလက်တွေ့သုံးချပြီးဘဝတိုးတက်မယ်26ရက်နေ့မှာခီးကိစ္စအဆင်ပြေမယ်အရဝင်းနဲ့ဆက်သွယ်ကြုံမယ်ဝေးကွာနေတဲ့သူတွေနဲ့ပြန်စုံစည်းမယ်29ရက်နေ့ကြံတိုင်းအောင်ဆောင်းတိုင်းမြောက်လုံတိုင်းထိုးပေါက်ခြင်းနဲ့တိုးတက်ခြင်းရှိမယ်28ရက်နေ့ကတော့စီးပွားကံလုပ်ငန်းကံတွေနဲ့တိုးတက်တယ်မတော်တဆနေကြိုးစားရမယ်တနေ့တာအတွင်းရှေ့မြောက်ရက်ကိုသွားစီရင်နေအများတတ်တယ်အထူးသတိထားမယ်ကာလကမနေ့4နိုင်ခွဲနဲ့6နိုင်တွင်မတော်တဆညေကိုဂယုဆက်ရမှာဖြစ်ပါတယ်။ဇာတပတိနေဗုဒ္ဓနေစနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေတနင်္လာနေ့မွေးသူများကြောင့်စိတ်နှောင်ရှက်ရှိတတ်တယ်။နှစ်ခွန်4ခန်းနေကျိုးပေးပါတယ်။အစိမ်းရောင်ပြာရောင်မိခွန်ရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါ။ဒီကာလအတွင်းမှာFebruary 23 24နဲ့29တို့ဟာကောင်းစေမင်္ဂလာရက်ကောင်းများဖြစ်ပါတယ်အဲ့ဒီရက်ထဲကနှစ်သက်ရာရက်တရွယ်ကိုရွေးယူပြီးတော့အနောက်ရက်ကိုမျက်နှာမူကောင်းစေကောင်းလျှော်ပြုပြီးတော့အနောက်ရက်ကိုမျက်နှာမူရက်သားပဲအင်းကြီးဝဆားတို့ဝှက်ပြီးတော့လက်ဝါးနှစ်ဖက်လည်းမွေးနှာသာပြန်ပြန်ပြီးအလိုရှိရာဆူတောင်းလည်းပါလက်ပွင့်ချင်းကံကောင်းခြင်းနဲ့အောင်မြင်ခြင်းများထင်ရှားစွာဖြစ်ပေါ်လာပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါဇလန်နာဆရာမကတော့တောက်ကြသားမိများတို့ဆရာကြီးဆန်းစာနီကိုရဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ် February 22ရက်နေ့ကနေ28တွင်ဘဝအတွက်အရေးပါသောပြောင်းလဲတွေဖြစ်ပေါ်လာမယ်ရှင်မထားခြင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေပေါ်လာတဲ့ခွင့်ရည်တွေနဲ့ကိုယ့်ရဲ့ရပိုင်ခွင့်တွေဘဝတစ်ခုလုံးပြောင်းပြဖို့အနေထားနဲ့ကံချင်းနေသစ်တွေပေါ်ပေါက်မဲ့ကံကြမ္မာလွှမ်းမိုးနေတဲ့ကာလဖြစ်တဲ့စေကုသစ်တွေကိုလက်တွေ့ကောင်းတဲ့ပေါ်
ဥတီချက်တွေကိုလက်တွေ့ဆောင်ရွက်မယ်အိမ်ပြင်အိမ်ဆောက်အိမ်ရောင်းအိမ်ပြောင်းကိစ္စတွေအတွက်စီစဉ်ရင်ဒီအချိန်မှာဆောင်ရွက်အောင်မြင်လိမ့်မယ်အရွယ်ခီးဝဲနိုင်ငံခြားခီးပေါ်မယ်အခွင့်အရေးတွေရမယ်လုပ်ငန်းမရှိသူမောက်ချအေကံလုပ်ငန်းရလိမ့်မယ်23ရက်နေ့မှာရာရာစင်ပြေခြင်းတိုးတက်ခြင်းကိုကြုံမယ်23ရက်နေ့မှာရပိုင်ခွင့်တွေပြရမယ်ရင်းနှီးသူများနဲ့စကားများတဲ့အသွမ်းအလာနေထိုင်ယ
၄ရက်နေ့မှာငွေကြေးလုပ်ငန်းစီးပွားကလုံးစုံတိုးတက်မယ်၂၅ရက်နေ့မှာရှင်ပြိုင်မှုမှမအောင်မြင်ပြီးတော့ဘဝတိုးတက်သွားလိမ့်မယ်၂၆ရက်နေ့မှာယမနာလူသူတွေနဲ့ထိတ်တိုက်တွေ့မယ်ပြဿနာဟောင်းတွေပြန်ဖြေရှင်းရမယ်၂၉ရက်နေ့ကတော့စိတ်ချမ်းမြေ့ပွေရတဲ့အရာရာအဆင်ပြေသောနေသားနဲ့တိုးတက်တဲ့နေသားအောင်ကြုံမယ်၂၈ရက်နေ့ကောင်းသောကံရှိတယ်ဒါပေမဲ့ယံနေရှိတတ်တယ်အရှင်းမြောင်းရက်ကံနေအခက်ခဲပြဿနာလေးတွေရှိသလိုအဲ့ဒီရက်ကိုသွားရင်အနေရှိတတ်တယ်ညနေ၄နိုင်ခွဲနဲ့၆နိုင်အတွင်းမှာအသွာလန်နေထိုင်ထူးဖြူပြီးတော့ဂရုဆက်ရမှာဖြစ်ပါတယ်တနင်္လာနေ့ရင်ကနေဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေစနေမွေးသူများကြောင့်စိတ်နှောင့်ရှင်ဖြစ်မယ်တစ်လေးကိုကနန်းနေကြိုးပေးတယ်ဒီကာလတော်တွေမှာအဝါလိမ်မော်ရွှေရောင်တွေဝှက်ပြီးလိုရာကိစ္စဆောင်ရွက်ပါ February 23 24 29ရက်နေ့တွေဟာကောင်းစေမင်္ဂလာရက်ကောင်းရက်မြတ်များဖြစ်တဲ့အဲ့ဒီရက်ထဲကနှစ်သက်ရာတရက်ကိုရွေးပြီးတော့တောင်ရက်ကိုမျက်နှာမူကောင်းစေကောင်းလျှော်ပြုပြီးမြောက်ရက်ကိုမျက်နှာမူပြီးအင်းကြီးဝက်စာဝက်ခါအလိုရှိရာဆန္ဒပြုပါထူးခြားစွာဆန္ဒပြခြင်းနဲ့လက်ပွင့်ကံကောင်းခြင်းကိုကြုံတွေ့ရပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတကားဆလန်နာစင်ယာမှာကတော့စနေသားသမီးများအတွက်ဆရာကြီးစန်းစာနီကိုရဲ့တပတ်စာဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် February 22ရက်နေ့ကနေ28ရက်နေ့တော်တွင်မှာအပြောင်းလဲတဲ့တိုးတက်မှုတွေရှိသလိုဘဝကံတိုးတက်မှုတွေလည်းရမယ်ကြီးမားချက်တွေလုံးဝအောင်မြင်နိုင်တဲ့ကာလဘဝတိုးတက်တဲ့အချိန်တွေအောင်မြင်မှုနှစ်သာရတွေကိုရတဲ့ကာလဖြစ်တယ်ပညာရှာသူတွေပညာအောင်မြင်မယ်ဖြေဆိုမှုစံပွဲရှိသူတွေထိတ်တန်းကအောင်မြင်မယ်လုပ်ငန်းမရှိသူလုပ်ငန်းရမယ်ရှိသူတွေတိုးတက်မယ်စုပေါင်းလုပ်လို့လည်းအကျိုးပေးမယ်ဒီကာလဟာကိုယ့်အတွက်စိတ်ချမ်းမြေ့စရာပျော်ရွှင်စရာကံကောင်းခြင်းများပြည့်နေနေတဲ့ကာလဖြစ်တဲ့အတွက်ဘဝရည်မှန်းချက်နဲ့လိုလားချက်တွေကိုဒီချိန်တွင်အသုံးချဆောင်ရွက်သမျှကိုယ့်ရဲ့ဝိရိယစွမ်းအားလုံလဆွမ်းအားနဲ့ဉာဏ်ပညာစွမ်းအားတွေရဲ့အနှစ်သာရကိုကောင်းစွာရရှိတဲ့အဖြစ်အကြီးကဲတဲ့ထံကလည်းထောက်ကူကောင်းနေရနိုင်တယ်မေတ္တာရေးပါတယ်ကံကောင်းတဲ့ဒီချိန်ဟာအထူးအဆင်ပြေနေတဲ့ကာလပါပဲ20နှစ်နေရအရာရာအဆင်ပြေမယ်တိုးတက်မယ်ရည်မှန်းချက်တွေကိုလက်တွေ့ကောင်းထဲပေါ်ပြီးတက်လန်းဖွင့်သွားမယ်23ရက်နေ့မှာရှင်ပြိုင်မှုအောင်မြင်မယ်တခုတည်းမကတဲ့လူတွေကိုတပြိုင်တည်းထက်လောက်ခံရတတ်တယ်အရှိတောင်ရက်ကိုသွားစေအနေဖြစ်တတ်တယ်ညနေ3နိုင်နဲ့4နိုင်ခွဲအတွင်းအသွားလာကြည့်ဆက်ရမယ်24ရက်နေ့မှာရံနဲ့ရှင်ပြေလောက်ရမယ်ပြီးရင်ရှင်ပြေသွားမယ်အတိုက်ခံတော့များမှာပေါ့25ရက်နေ့ကစိတ်ချမ်းမြေ့စရာအရာရာရှင်ပြေမှုနဲ့တိုးတက်မှုရဲ့နှစ်သာရတွေပြည့်စုံနေတဲ့ကာလဖြစ်တယ်26ရက်နေ့မှာခရီးကိစ္စအပြောင်းလဲကိစ္စတိုးတက်မှုတွေရှိပြီးလိုရာပြည့်စုံမယ်29ရက်နေ့မှာငွေချေးလက်လာပါဥစ္စာဒါနဖွံ့ဖြိုးမှုရှိမယ်အရာရာရှင်ပြေမယ်28ရက်နေ့မှာရံများမယ်အတိုက်ခံများမယ်တပားသူကြောင့်ကိုယ်ရည်ရွယ်ချက်နှောင့်နှေးတတ်တယ်အရှိမြောက်ရက်ကိုသွားစဉ်အနေဖြစ်တတ်တယ်မနေ့၄နိုင်ခွဲနဲ့၆နိုင်တွင်သွားလာနေထိုင်ကြည့်ဆက်ရမှာဖြစ်ပါတယ်ဇာကပတိနေဗုဒ္ဓနေအင်္ဂါနေမွေးသူတွေကောင်းကျိုးပေးမယ်တနင်္လာနေ့သောကြာနေမွေးသူများကြောင့်စိတ်နှောင့်ရှယ်လေးတွေရှိတတ်တယ်တစ်သုံးကိုးကနန်းနေအကျိုးပေးပါတယ်အပြာရောင်ပန်းရောင်နေရောင်ချက်သွေးရောင်တို့ကိုဝှက်ပြီးအလိုရှိရာကိစ္စဆောင်ရွက်နိုင်ပါတယ်February 23 24 29ရက်နေ့တွေဟာကောင်းစေမင်္ဂလာရက်ကောင်းတွေဖြစ်တယ်။အဲ့ဒီနေ့တွေကနှစ်သက်ရာတရက်ကိုရွေးပြီးတော့အရှိရက်ကိုမျက်နှာမူကောင်းစေတောင်ရက်ကိုမျက်နှာမူပြီးတော့အင်းညီဝက်စာဝက်ပြီးတော့အလိုရှိရာဆန္ဒပြုလိုက်ပါ။ဖုံးကံကြည်ခြင်းကံကောင်းခြင်းနဲ့ငွေကြေးလက်လာပါတွေထင်ရှားစွာတိုးတက်ခြင်းနဲ့အောင်မြင်ခြင်းတွေရရှိသွားပါလိမ့်မယ်။ကျေးဇူးတင်ပါတယ်။တို့ရဲ့မေတ္တာချက်တွေကနေလာတယ်ကျွန်တော်တို့မေတ္တာချက်တွေကနေဆက်ပြီးပါတယ်ကျွန်တော်တို့ရဲ့မေတ္တာချက်တွေအားဆိုရင်
เจซูเมียให้เต็มเลยนาเดจีจีอยู่นะบ่เมียก็ลงสงบลงสติไปแล้วเมียวินัยอูเมียกูโตไปโหยลงอยู่พุทธละอีกูเนี่ยกูเมียจะได้พิเศษเนาะพอตรงนั้นเองมีบานุติราเมียจะได้หมู่ดีเสียเนาะอารมณ์จารย์เมียอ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 ยู่ยอมมุญญาบาโกโลธาดูธาดูธาดู อาลูจาเรเมียอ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 ยู่ยอมมุญญาบาโกโลธาดูธาดูธาดูอเมียจารย์เมียอารมณ์กูจะนะบ่จำมาจาอีชะนะนี่จะบาดีรออเนยะคัดเต็มปีคัดเต็มปีเนี่ยบาดีรอไส้ตัวละนี่กูบ่ารู้ยาสันนะปิวานัญญะบาดีรอ